အခု photo shooting အပြင်ဟိုနောက်ထပ်ကြော်ညာတွေပေါ့နော် movie ကြော်ညာတွေလည်းအများကြီးရိုက်ထားပါတယ်နောက်မမကိုယ်တိုင်ထိုင်းမှာလည်းပေါ့နော်အဲ cosmetic တခုပေါ့အဲ့ဒါလေးကိုလည်းမမကြော်ညာရိုက်ထားတာလေးရှိပါတယ်ဒါပေမဲ့အဲ့ဒါတော့ထိုင်းမှာပဲလွှင့်မှာပေါ့နော်ဒီမှာတော့မပြဘူးခုကိုဇလန်တွဲတွေတော့လောက်ခေါ်ပေမဲ့ခုနောက်လို့ကြော်ညာတွေကိုလက်ခံထားမိတဲ့အခါကျတော့အဲ့ကြော်ညာတွေဘက်ကိုပဲနည်းနည်းလေးဦးစားပေးပြီးတော့ပေါ့နော်အဲ့ဒါမျိုးတွေရိုက်ဖြစ်နေရပါနောက်မမထိုင်းနဲ့ရန်ကုန်နဲ့ပေါ့နော်သွားလိုက်ပြန်လိုက်တော့လုတ်ဖြစ်တယ်။ဘာဖြစ်လဲဆိုတော့ထိုင်းမှာလည်းမမရဲ့အခုနောက်လိုပေါ့ကန်လန်းနာတွေရှိရယ်၊ clinic ကြော်ညာတွေရှိရယ်၊ cosmetic ကြော်ညာတွေရှိရယ်အဲ့ဒါလေးလည်းမမသွားပြီးတော့ရိုက်ပေးတာတွေလည်းရှိရယ်ပေါ့။ဟိုမှာယူရီးယားမှာလည်းအလူပြင်ကလုတ်တယ်၊ဒီမှာလည်းအလူပြင်ကလုတ်တယ်အဲ့လိုသဘောပါရှင့်။ဒီနေ့shooting ရဲ့ကိစ္စကတော့ခုနောက်လိုပေါ့ဒီဝစ်ဆောင်လေးတွေပေါ့ပထမဆုံးဝစ်ပြီးတော့ဒဇင်ပန်းဆိုလဲဒါပေါ်ဦးပြောပြတကယ်ဒဇင်ပန်းအစ်စ်ပေါ့နော်အဲ့လိုမျိုးပန်ထားတယ်ကိုယ်တိုင်လည်းဒဇင်ပန်းကိုကြိုက်တဲ့အတွက်ကြောင့်မလို့ဒီနေ့ရိုက်ရတဲ့ shooting ရမီလေးအတွက်တော့အရန်ဟိုဟိုစိတ်လှုပ်ရှားပြီးတော့ပေါ့နော်ပျော်စရာလည်းကောင်းတယ်သူရဲ့ဒီဘယ်လိုပြောမလဲဒါပထမဦးဆုံးပေါ့နော်ဒီဇိုင်းလေးဖြစ်တယ်နောက်ပြီးတော့ဒီမီလေးကအဲ့လိုမျိုးပေါ့နော်နန်းဆန်နဲ့အဝတ်စုံမျိုးလေးတွေဆိုလို့ရှိရင်အရန်သဘောကျတယ်နောက်ပြီးတော့ကိုမျက်နှာနဲ့လည်း live ဖတ်မှုရှိရလို့ခံစားရတယ်။နောက်မြမအမျိုးသမီးတယောက်အနေနဲ့ပေါ့နော်၊ကြက်တီလည်းရှိရ။အဲမင်္ဂလာလည်းရှိရဆိုတော့လေအဲဒီလိုမျိုးမြမပေါ့နော်သူတို့သမီးဝတ်စုံနန်းဆန္ဒလေးတွေဝေရတော့အရင်ကကြိုက်နှစ်သက်ပါတယ်လို့နေကန်ဆိုလို့ရှင်လည်းဒါမန္တလေးရပေါ့နော်၊ကိုမိုးပြင်ထားတာပေါ့။နောက်ဒီဝတ်စုံဆိုလို့ရှင်လည်းစီစီပေါ့နော်။နောက်စပင်ဆိုလို့ရှင်ဒီဘူးပေါ့။နောက်ဒီလက်ဝတ်ရတနာရကြတော့ဒါ lucky diamond ဟာပေါ့နော်ဆင်ပြီးထားရဆိုတော့အားလုံးကပေါ့အကုန်လုံးကဝိုင်းဝန်းကူညီပြီးတော့ပံ့ပိုးကြရတယ်။နောက်ပြီးတော့ဒီဝတ်စုံဒီဇိုင်းကြော်ညာလေးတစ်ခုလည်းဖြစ်တဲ့အခါကျတော့ကို့အနေနဲ့ဒီနေ့ရိုက်ရတာဆိုလို့ရှိရင်တခြားရှူတင်ရိုက်ကွင်းနေနဲ့မတူဘဲနဲ့အရန်ဟိုရင်ခုန်ပြီးတော့ပေါ့နော်စိတ်လှုပ်ရှားတယ်။ဘာလို့လဲဆိုတော့မီလီကအဲ့ဒီဇင်ပန်းကိုပန့်ချင်နေတာပေါ့။ပေါ်ဦးပေါ်ပြားလည်းဖြစ်နေပြီးတော့ကို့ကပထမဆုံးပန့်ချင်တာဆိုတော့လေအဲကို့ရဲ့ဆန္ဒလည်းပြည့်သွားတာပေါ့နော်။အဓိကပေါ့မအခု photo shooting အပြင်ဟိုနောက်ထပ်ကြော်ညာတွေပေါ့နော် movie ကြော်ညာတွေလည်းအများကြီးရိုက်ထားပါတယ်။နောက်မမကိုယ်တိုင်ထိုင်းမှာလည်းပေါ့နော်အဲ cosmetic တခုပေါ့အဲ့ဒါလေးကိုလည်းမမကြော်ညာရိုက်ထားတာလေးရှိပါတယ်။ဒါပေမဲ့အဲ့ဒါတော့ထိုင်းမှာပဲလွှင့်မှာပေါ့နော်ဒီမှာတော့မပြဘူး။အဲနောက်ပြီးတော့မမနောက်ထပ်ပေါ့နော်အခု origin ဆိုတဲ့သဘင်နဲ့ပတ်သက်တဲ့ဟာမျိုးလေးတွေပေါ့တကယ်ကြော်ညာပေါ့နော် production တခုနဲ့အဲ့လိုမျိုးရိုက်ဖို့လေးလည်းအများကြီးရှိပါတယ်။အဲကြော်ညာတွေခုနလိုပေါ့ကိုယ့်ကိုဇလန်တွဲတွေတော့လောက်ခေါ်ပေမဲ့ခုနလိုကြော်ညာတွေကိုလက်ခံထားမိတဲ့အခါကျတော့အဲကြော်ညာတွေဘက်ကိုပဲနည်းနည်းလေးဦးစားပေးပြီးတော့ပေါ့နော်အဲ့လိုမျိုးတွေရိုက်ဖြစ်နေရပါနောက်မမထိုင်းနဲ့ရန်ကုန်နဲ့ပေါ့နော်သွားလိုက်ပြန်လိုက်တော့လုတ်ဖြစ်တယ်။ဘာဖြစ်လဲဆိုတော့ထိုင်းမှာလည်းမမရဲ့ခုနလိုပေါ့ကန်လန်းနာတွေရှိရယ် clinic ကြော်ညာတွေရှိရယ် cosmetic ကြော်ညာတွေရှိရယ်အဲ့ဒါလေးလည်းမမသွားပြီးတော့ရိုက်ပေးတာတွေလည်းရှိရယ်ပေါ့ဆိုတော့โอ้โหมายูเรียมาแล้วอลุปัญญาหลุดดิบาแล้วอลุปัญญาหลุดไอ้หลุดตัวบาရှင်อดิก็တော့มะมาပေါ့အရင်ဦးဆုံးဖာနဲ့ဆာလဲဆိုတော့ဒီမှာအဲခုနလိုပေါ့เนาะဟိုမိတ်ကပ်တင်နှန်းကြောင်းလေးတစ်ခုပေါ့เนาะမမထိုင်းနဲ့မြန်မာနဲ့ဖတ်ဆက်အလိုတင်နှန်းကြောင်းလေးတစ်ခု treasure set ဆိုပြီးတော့လေအဲ့ဒါလေးရှိရဲအဲ့ဒါလေးကိုကြော်ညာရိုက်လိုက်တယ်အဲ့မှာပောက်သွားပြီးကြိုက်သွားတဲ့အခါကျတော့ဟိုဘယ်လိုပြောမလဲမမရဲ့ဒီ Facebook တို့ page ကရင်မမတင်လိုက်တဲ့ခါကျတော့ဟိုဘက်ချမ်းမာနေတဲ့မမရဲ့တငယ်ချင်းတွေလည်းရှိရယ်မိတ်ဆွေလည်းရှိရယ်ဆိုတော့သူတို့ရရင်သူတို့ရဲ့ partner တွေရှိရယ်သူတို့ရဲ့ client တွေရှိရယ်အဲ့ရရင်ချိတ်ဆက်ပြီးတော့မမကိုဆက်သွယ်လာကြတာပေါ့နော်ဆက်သွယ်လာပြီးတော့ဒီ cosmetic တွေ clinic တွေတကယ်ယူရရတွေပေါ့သူတို့ကတော့ဗမာတော့မဟုတ်ဘူးပေါ့နော်ယူရရတွေရိုက်ချင်တယ်ဘယ်လိုလုပ်ရမလဲဆိုပြီးတော့အဲ့ဒါမျိုးတွေမမမန်နေဂျာရင်းနဲ့ဆွေးနွေးပြီးတော့ညှိနှိုင်းပြီးတော့အချိန်ချင်းမီတင်တွေလုပ်ပြီးတော့မှရိုက်ဖြစ်သွားတာပါသူတို့နဲ့ရိုက်ရတာတော့လေနည်းနည်းလူရောစိတ်ရောပင်ပန်းတယ်ဘယ်လိုမျိုးလဲဆိုတော့သူတို့အရင် detail ပေါ့နော် detail ဆိုတာကြော်ညာမြိုက်ခင်ဆို3ရက်လောက်လို skin care ကိုခရူးလုပ်ရတယ်သူတို့ကမိတ်ကပ်လိမ့်ပင်မဲ့natural look ကိုသူကကြိုက်ကြတယ် skin ငိုတဲ့ကောင်းတာကိုကြိုက်တဲ့အခါကျတော့ကို့အနေနဲ့body ရောမျက်နှာရော skin care တွေပေါ့နော်အရန် give site ပြီးလောက်ရတယ်အဲနောက်ပြီးတော့ body ပေါ့အဓိက body ကြောက်တော့လေသူတို့အစီလုံးဝမကြိုက်ဘူးအစီရှိရလုံးဝမကြိုက်တဲ့အတွက်ကြောင့်မလို့ခုနလိုမှာအဂျင်တွေကိုသူတို့နဲ့ရိုက်တော့မယ်ဆိုတော့အသေးအတန်3နာရီတစ်နေ့3နာရီအဲ့လိုမျိုးတစ်နာရီအဲ့လိုမျိုးတွေပေါ့ဂျင်တွေကိုဆော့ရတယ်နောက်အစားအသောက်
ရှင်တခုလဲဆောင်းရုံနဲ့တော့မရဘူးအစားတောက်တည်းဆိုလဲအစီမပါတာတွေရှောင်ရတယ်နောက်ခုနလိုစက်သားပြုတ်တော့အရွက်တို့ဘာတို့ညာလို့ပေါ့နော်အဲ့မမရဲ့ဟိုဒီ trainer ပေါ့စားခိုင်းတဲ့အတိုင်းပေါ့ program အတိုင်းပေါ့နော်မမမှာအာတနေ့အနာယူကြည့်ပြီးအချိန်နဲ့ပေါ့အဲ့လိုမျိုးလေးစားရတာလေးရှိရဆိုတော့ပြင်ဆင်ရတဲ့ဟာကြီးကတော့အများကြီးပဲပေါ့နော်ဟိုဘယ်ရမှာတော့လွယ်လွယ်နဲ့မရဘူးပေါ့ဆိုတော့အဲ့ဒါတွေကိုလည်းမမအတတ်နိုင်ဆုံးစူးစမ်းပြီးတော့လုပ်ရပါတယ်အဲ့ပေါ့မတူပါဆိုတော့သူတို့ကအရန်တီတီဆန်လဲအာအရန်တီကြတယ်နောက်အရန်ပြင်ဆင်တယ်ဥမာတခုခုကိုသူတို့ရိုက်တော့မယ်ဆိုရင်မမဆိုရင် cosmetic ကြော်ညာဆိုတော့အဲ့ရဲ့တစင်းနိုင်မှာဘယ် item ကိုသူတို့ဘယ်လိုလုပ်ချင်လဲအဘယ် item မှာအဘယ်စင်းမှာဆိုရင်ဘယ်လိုပုံစံလေးကိုဝတ်ချင်လဲဘယ်လို emotion လေးကိုသွားချင်လဲအဲ့လိုမျိုးတွေပေါ့ကတ်တွေအရန်ဟိုလေ detail လုပ်တယ်ပေါ့နော်အကိုတွေမဟုတ်ဘူးအဖွဲစည်းတွေအားလုံးပဲတက်ညီလိုက်နေတိုင်းမြင်နေလုံးကြတယ်ဒီမှာလို့ပဲပေါ့ဒါကတော့ဒီရန်ကုန်မှာလည်းအဲ့လိုပဲအဖွဲ့အစည်းတွေနဲ့ကိုယ့်ရဲ့ shooting အဖွဲ့သားတွေအမှုပညာမောင်နှမတွေလည်းတိုင်ပင်ပြီးတော့လုပ်တယ်ဒါပေမဲ့မတူတာကဘာလဲဆိုတော့ခုနလိုပေါ့အရန်အသေးစိတ်ပြီးတော့အနှူးစိတ်ပြီးတော့ detail လောက်တာကြတော့နည်းနည်းလေးกว่าပေါ့เนาะဆိုတော့သူတို့ကြတော့အရန်ပြင်ဆင်နေ prepare လောက်တာလုံးခဲ့တဲ့အဲ့လိုတလားနှစ်လားသုံးလားအဲ့လိုမျိုးတွေကဟိုကဒီကြော်ညာလေးရိုက်ဖို့အတွက်ကိုပြင်ဆင်တာပေါ့เนาะအမဟုတ်ပါဘူးဘယ်မမကမြမပြည်ရလူတယောက်ဆိုတော့ကိုယ့်ရဲ့အမှုပညာကလည်းမြမပြည်ရပြည်သက်တည်အားပေးလို့သာကိုကစဉ်စုံမျိုးဆိုပြီးဖြစ်တာလေအဲကြောင့်မလို့အကိုစစ်တဲ့အမှုပညာရှင်တွေကလည်းရန်ကုန်မှာလည်းအများကြီးပဲမြမပြည်မှာလည်းအများကြီးပဲဆိုတော့ကိုယ့်ရဲ့ပြည်သက်ကိုကလေးစားတဲ့အနေနဲ့အမြဲတမ်းဒီမြမပြည်မှာပဲအတိတ်ကရိုက်မှာပါရန်ကုန်မှာရိုက်မယ်နေရီရိုက်မယ်ပေါ့နော်နေရာအနှက်ရိုက်မယ်ဒါပေမဲ့အခုလို့ပေါ့ဒီပားမှာကျတော့ကိုယ့်ရဲ့အဲဈေးကွက်အရာပေါ့နော်ခုနလိုအမှုပညာလေးတွေကိုလည်းပြပအတိအောင်လို့လုပ်တဲ့သဘောပါပြပကိုယ့်ရဲ့ချစ်တဲ့မြန်မာပရိသတ်တွေလည်းရှိရဲအဲအဲ့ဒါတွေအတွက်ကိုလည်းရိုက်ကူးရအောင်ဖြစ်ပါတယ်အဓိကတော့ကိုယ့်ရဲ့ပရိသတ်ကဒီမှာပဲရှိရပါအဓိကတော့မမကတိတ်ပြီးတော့ဒီ social media မှာလည်းမမ family ဓာတ်ပုံလေးပိုင်းတိတ်မတင်ဘူးမလုပ်ဖြစ်ဘူးနောက်ပြီးတော့အဲခုနလိုပေါ့မမက gym နေလေ sorry အစားအသောက်တိတ်ထိန်းနေခါကြတော့ဒီကိုယ့်ရဲ့အသက်အရွယ်နဲ့ဆိုလို့ရှိရင်ကိုယ့်ရဲ့အသက်အရွယ်နဲ့ဆိုကိုယ့်ပုံစံနဲ့ဆိုတော့ဘာလို့ပြောမလဲတကယ်ဆိုလို့ရှိရင်ကွာနည်းနည်းလေးတော့ဝသွားတာတော့ဘာလို့ဖြစ်ရမှာပေါ့မဝဘူးအရင်တိုင်းပဲပုံစံလေးကဒီပုံစံကဒီပုံစံလေးပဲဖြစ်နေတဲ့အခါကျတော့ပရိသတ်တွေကအဲ့ဒါကိုမေးကြတာပေါ့မမမှလည်းရှိရဲ့အခု video blog လေးတခုလည်းရိုက်ဖို့ရှိရဲ့မမရဲ့တနေ့တာဘာလို့စားလဲလို့နောက်ဘာလို့လုံလဲစသဖြင့်ပေါ့ဒါမျိုးတွေပရိသတ်တွေကသိကျင်ကြတယ်နောက်ပြီးတော့အိမ်နောက်ရှင်မျိုးသမီးတွေကလည်းမမကိုပေါ့မေးကြတယ်အဲဘယ်လိုမျိုးလေးနေထိုင်ရမလဲဘယ်လိုစိတ်ကိုထားမလဲပေါ့ဥမာသူတို့ဆိုရင်ဟိုစိတ်တွေပါကြာသွားပါဘောเนาะအိမ်တော်ကြာပြီးသွားတဲ့အချိန်မှာစိတ်တွေကိုလည်းလွတ်လိုက်တာမျိုးတွေရှိရဲ့အဲ့လိုမျိုးတွေတော့ဟိုလိုစိတ်တမကြပါနဲ့လို့လည်းပြောချင်တယ်နောက်ပြီးတော့မင်းသမီးမှမဟုတ်ဘူးအပြင်လူတွေလည်းအဲစိတ်ရတာချမ်းသာတာနဲ့လည်းမဆိုင်ဘူးဘောเนาะကိုအလိုမျိုးလှပအောင်အဲကိုအလုပ်တွေလည်းလုပ်နိုင်ရမယ်ခုနလိုလှပမှုကိုလည်းကိုကကျမ်းမာအောင်လို့လည်းကိုကနေနိုင်ရမယ်။ဘာလို့လဲဆိုတော့ကိုကျမ်းမာမှာကိုချစ်တဲ့လူတွေအားလုံးကိုလည်းကိုကအားလုံးလုပ်ပေးနိုင်ပါလေ။အဲအကြောင်းမလို့မအဓိကကျမ်းမာအောင်နေပါလို့လည်းပြောချင်ပါသေး။အင်းပေါ့ကြောက်မယ်ဆိုရင်တော့ကိုလှုပ်ချင်တာလှုပ်ခွင့်ရတော့ကံကောင်းတာပေါ့နော်။အဓိကတော့အဲ့ဒါပါပဲ။လူတိုင်းကကိုလှုပ်ချင်တာကိုဖြစ်ချင်တာကိုဖြစ်ခွင့်ရတယ်လှုပ်ခွင့်ရတယ်ဆိုလို့ရှိရင်တော့ဒါဟိုကံကောင်းခြင်းတမျိုးလို့ခေါ်လို့ရပါတယ်။မမကတော့အဲ့ထဲမှာတော့ပါတာပေါ့။ဘာလို့လဲဆိုတော့မမလှုပ်ချင်တာလှုပ်တယ်အဲကိုဖြစ်ချင်တာကိုလည်းဖြစ်ခွင့်ရတယ်အတိကတော့မဝမ်းနာမပါတဲ့အလုပ်ဆိုရင်ဘာလုံးမလုပ်လို့မရဘူးကိုကဝမ်းနာပါမှပဲအလုပ်လုပ်လို့ရတာပေါ့အတိကသူတို့လည်းကျေစုတင်ရတာပေါ့နော်ဘာလို့ကျေစုတင်ရလဲဆိုတော့အာမီလီကအရှိအရင်သွားနေတဲ့အချိန်မှာအနောက်မှာခုနလိုမိသားစုအဲခုမှအဲကိုအမျိုးသားရှိမယ်ကလေးရှိမယ်စသဖြင့်ပေါ့နော်ဒါမျိုးလေးတွေကကိုပေါ်မှာနားလည်ပြီးတဲ့အခါကျတော့အဲကိုအနေနဲ့စိတ်ဖြောင်းလဲဖြောင်းနဲ့ကိုအလုံးလုံးလို့ရှိကိုရောက်သွားတာပေါ့နှုတ်ဆိုလို့ရှင်သူတို့ကနောက်ကရင်အနားမလဲပေးနိုင်ဘူးလို့နောက်လိုကြည်ကြတာတော့ဘာလို့ဆိုလို့ရှင်ကိုကဘလို့မှရှေ့စက်ပြီးတော့အလုံးလုံးလို့မရဘူးပေါ့ပြီးတော့အမှုပညာတော်မှာဆိုတော့စိတ်နဲ့အလုံးကတော့ပို့ပြီးတော့ဆိုးတယ်လေစိတ်ကရှင်းလင်းနေမှရတာပေါ့အဲအဓိကတော့ညီမရဲ့စစ်တမုံနာတဲ့ဆာလို့ရှင်တော့နားလည်မှုပါပဲအိမ်တော်တကူကတော့တန်တန်တောင်နားလည်မှုရှိမယ်သူ့ရဲ့အားနဲ့ကြောင့်ကိုကခွန့်လွတ်နိုင်မယ်ကိုအားနဲ့ချက်ကိုသူကခွန့်လွတ်နိုင်တော့ဒီအိမ်တော်ကြီးကတော့အဆင်ပြေရပါပဲဒါပေမဲ့ခွန့်လွတ်တယ်ဆိုတော့လည်းအတိုင်းအတာတကူတော့ရှိရပေါ့အတိုင်းအတာလူတိုင်းမှာအတိုင်းအတာတကူရှိရအတိုင်းအတာဖက်ကြော်လို့ရှင်တော့ဘယ်သူမှတော့ဒါခွန့်မလွတ်နိုင်ဘူးပေါ့အဲ့တော့အိမ်တော်ကြတယ်ဆိုတာလည်းတကယ်ကြတော့ခုနလိုပေါ့ကံနေနဲ့လည်းဆိုင်တယ်ကိုရဲ့ကံနေနဲ့လည်းဆိုင်ပါတယ်အ
ောက်မီလီချက်တပိတ်သက်ကြီးကိုအခုချိန်ထိအားပေးရတဲ့အကျေးဇူးအများကြီးတင်ပါတယ်လို့နောက်လည်းကြော်ညာတွေပေါ့အဲခုနလိုဇလန်းနေနောက်ဥမရန်ကုန်မှာထိုင်းမှာပေါ့ရိုက်တဲ့ဟာတွေတော့အကုန်အားပေးပါလို့လည်းပြောချင်ပါရှင့်အကျေးဇူးတင်ပါရှင့်